ဒီတို့ရွှေလန်းညိုတန်ကျပ်အဖွဲ့အနေနဲ့ဟိုထိုးဒီတို့ရွှေလန်းညိုတန်ကျပ်အဖွဲ့အနေနဲ့အခုနှစ်မှာလည်းမန္တလေးမြို့တော်မဟာတကြံမန္တမှာဖြော်ပြသွားမယ်လို့သိရပါတယ်ဟိုထိုးဒီတို့ရွှေလန်းညိုတန်ကျပ်အဖွဲ့အနေနဲ့အခုနှစ်မှာလည်းပါဝင်ရှင်ပြန်ရမယ်အကြောင်းနဲ့ပတ်သက်ပြီးဧပြီလ9ရက်နေ့ကမန္တလေးတိုင်းဒေသကြီးလူငယ်အစည်းအရုံးရုံးကမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့
고아웅 따바잉아 뼈와래 이문나마마나장괴나장지시다에어센사리레띵자와에시켈로시지첼로에시켈로시지첼로센사리레띵자와땅자마토레마노예보노회리슈자슈자보노회리슈자슈자땅자마토레마노예아노강네쪼야아오쪼또리가땅베모부쪼또리가땅베모호 호ာလုံးကောင်းနဲ့ပြောရအောင်အားလုံးကောင်းစီမပြောင်းနိုင်ဘူးပြောင်းလဲချင်တာမကောင်းလို့မဟုတ်လားပြောင်းလဲချင်တာမကောင်းလို့မဟုတ်လားအားလုံးကောင်းရင်မပြောင်းနိုင်ဘူးတည်သူညံ့နာညိုးနေရင်ရွှေလက်ညိုးတော့တော့ရမှာပဲဟိုတို့ဒီတို့ရွှေလက်ညိုးတန်ချက်အဖွဲ့ရဲ့တန်ချက်စာသားတွေဟာကျမကြီးပညာရေးတရားစီရင်ရေးအစိုးရနဲ့လွတ်တော်ကဏ္ဍတွေ လက်ရှိမန္တလေးမြို့ဖြစ်ပျက်နေတဲ့အကြောင်းအရာတွေလွဲမှားမှုတွေအပြင်မြန်မာနိုင်ငံအနုပညာကိစ္စတွေကိုပါကဏ္ဍဆောင်ပါဝင်စီဖို့စီစဉ်ထားတယ်လို့သိရပါတယ်။အခုနှစ်တန်းချက်ဖြောပြရှင်ပြိုင်လူသူတွေအနေနဲ့စီစီရေးတင်သွင်းရမှာဖြစ်တယ်လို့တန်းချက်ဖြောပြခြင်းမှာလည်းမိနစ်30တက်မှတ်ထားပြီးစီကံချက်တွေကိုလိုက်နာဖို့ပြက်ကွက်ပါကအမည်စင်းသွင်းခံရမှာဖြစ်တယ်လို့တကြံတန်းချက်အဖွဲ့များစီစီရေးလုပ
ကျန်ချက် အဖွဲ့မှ ကိုအောင် တပ်ပိုင်က အခုလိုပဲ ပြောပါရယ် ဒီနှစ်မှာက ကျွန်တော် မြို့တော် မန္တက မန္တလေး မြို့တော် မန္တက နေပြီး ထူးထူးခြားခြား ဘာတွေ လုပ်ထားလဲ ဆိုတော့ ကျွန်တော်တို့ တန်ချက်တွေ ကို ကျွန်တော်တို့ ညနေ 3:00 မှာ စပြီးတော့ ချွာတယ်ဘောနော3နိုင်မှာညနေပိုင်းစီစဉ်နေစတဲ့အခါမှာကြတော့ကျွန်တော်တို့က20နှစ်တိုင်းမန္တလေးဆိုတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဘောနော်ဒီအတရေသဘင်ပွဲတော်စတင်ရဒီဘာလောက်ကိုဆိုပြတကယ်ရင်ကျင်းမှုမြို့တော်ဖြစ်တယ်ကျွန်တော်အစင်လာအားဖြစ်ကိုတမစင်အားဖြစ်ရိုးရအားဖြစ်ကိုလုပ်နေတဲ့ဆင်လာမှာဘောနော်တောက်လျှောက်ကျွန်တော်တို့လှုပ်လာခဲ့တဲ့အပိုင်းမှာဒီနှစ်မှာကြတော့ငကိုပုံစံမဟု
ကျွန်တော်တို့ညာပါတယ်အဖြောပြမှုကိုအားလုံးရှိမပတ်တော့တဲ့အချိန်အဝေးကောင်းစားလာတဲ့ဝိုးဝဲမယ်တန်ချက်ကိုဝါသနာပါသူနားထောင်လို့ဒီကနာပြီးတော့ကျွန်တော်တို့တန်ချက်မြန်မာရိုးအစင်လာတဲ့ဖြောပြမှုလေးတွေကိုနားထောင်ကြမယ်အားပေးကြမယ်ညာပိုင်းအချိန်လေးမှာကျွန်တော်တို့အေးချမ်းချမ်းလေးနဲ့ဖြောပြကြရအောင်ဟိုတို့ဒီတို့ရွှေလန်မျိုးတန်ချက်အဖွဲ့မှာဗမာနိုင်ငံလုံးဆိုင်ရာចောင်းသားများတမကမှဒေသဆောင